ကမ္ဘောဒီးယားလွတ်တော်ကဝန်ကြီးချုပ်ဟောင်ဟွန်ဆန်ရဲ့ငယ်ဆုံးသားကိုဒုဝန်ကြီးချုပ်အဖြစ်တည်ပြုခံရပါတယ်။အခုဆိုရင်ကမ္ဘောဒီးယားနိုင်ငံမှာညီကိုဝန်ကြီးချုပ်နှုတ်ဖြစ်သွားပြီပဲဖြစ်ပါတယ်။ကမ္ဘောဒီးယားနိုင်ငံမှာဝန်ကြီးချုပ်ဟွန်ဆန်ကတာကြီးဆုံးကိုဟွန်ဝန်ကြီးချုပ်ရာထူးလွှဲပြောင်းပေးပြီးနောက်ဖေဖော်ဝါရီ 22ရက်နေ့မှာတားငယ်ဆုံးကိုဒုဝန်ကြီးချုပ်ဖြစ်တည်ပြုခံရပါတယ်။အဲ့ဒီခံအမှုကိုကမ္ဘောဒီးယားလွတ်တော်လို့ဆိုပေမဲ့နောက်ကွယ်မှာဟွန်ဆန်ရှိနေကြောင်းဒါဟာတန်တရားဖြစ်ဖွယ်ရာမရှိတဲ့အချက်လည်းဖြစ်ပါတယ်။ဟွန်ဆန်ဟာကမ္ဘောဒီးယားကိုဆယ်စုနှစ်လေးစုနီးပါးအုပ်ချုပ်ပြီးနောက်ပြီးခဲ့တဲ့နှစ်အောက်ကုလမှာယာရုကနှုတ်ထွက်ပြီးအတိုက်ခံပသူမှုဝါရဲရွေးကောက်ပွဲမှာတောင
တ်မှုအများဆုံးရခဲ့ပါတယ်ကမ္ဘောဒီးယားခေါင်းဆောင်ဟွန်ဆန်ရဲ့လုပ်ရဟာမြောက်ကိုရီးယားရဲ့အသားစင်မြည်ဆက်အာဏာလွှဲပြောင်းမှုပုံစံဖြစ်နေပြီလို့တိုက်ခန့်တွေကဝေဖန်နေပါတယ်ပြီးခဲ့တဲ့နှစ်ကဟွန်မာနဲ့ဖွဲ့စည်းတဲ့အစိုးရဖွဲ့တွင်မှာလည်းဟွန်ဆန်မိသားစုရဲ့ဆွေမျိုးတွေအလုံးရင်းပါဝင်ခဲ့ပြီးဟွန်ဆန်ရဲ့မဟာမိတ်သားသမီးတွေကလည်းယာရူးကြီးတွေပဲရခဲ့ပါတယ်ဟွန်ဆန်ပါဝင်လွတ်တော်မှ120လောက်ဟာဟွန်မာနဲ့ရဲ့တောင်းဆိုချက်နဲ့ဖေဖော်ဝါရီ20ရက်နေ့ကပြည်သူ့ရေးရဝန်ဆောင်မှုဝန်ကြီးဟွန်မာနီကိုဒုဝန်ကြီးချုပ်အဖြစ်တည်ပြုခန့်အပ်ပါတယ်။ဟွန်မာနဲ့လက်အောက်မှာဒုဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်နေသူပေါင်း10ဦးရှိပါတယ်။ညီငယ်ဆုံးဟွန်မာနီကိုယာရုတိုမြင့်ခန့်အပ်မှုဟာအစိုးရဖွဲ့မူဝါဒကိုထိရောက်မှုရှိစေဖို့လိုအပ်ချက်နဲ့ညီခန့်အပ်ကြောင်းဒီကမ္ဘောဒီးယားလွတ်တော်အမတ်တွေကပြောနေပါတယ်။ဟွန်မာနဲ့ဟာ2050ပြည့်နှစ်မှာကမ္ဘောဒီးယားကိုဝင်ငွေမြင့်မာတဲ့နိုင်ငံအဖြစ်ပြောင်းလဲဖို့ကြီးမားထားတာဖြစ်ပါတယ်။ဟွန်မာနဲ့လက်အောက်မှာဒုဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်သူ10ဦးနဲ့ဟွန်ဆန်ရဲ့တူတော်ဆက်တဲ့ရဲတပ်ဖွဲ့ကြီးကအောင်လဲပါဝင်ပါတယ်။ဟွန်ဆန်ရဲ့ဒုတိယသားဟွန်မာနဲ့ကလည်းကာကွယ်ရေးဝန်ကြီးဌာနစစ်ထောက်လိုင်းရေးဖွဲ့ကြီးကဖြစ်နေပါတယ်။ဒါအပြင်ခမာနီကေတာဟောင်းဟွန်ဆန်ဟာ1985ခုနှစ်မှာအာဏာရလာပြီးနောက်ပြည်တွင်းစစ်နဲ့လူမျိုးတုံးတပ်ဖြတ်မှုခံခဲ့ရတဲ့ကမ္ဘောဒီးယားနိုင်ငံကိုအစစ်မြင့်တင်ခဲ့တယ်လို့ကြွေးကြော်ထားပါတယ်။ဟွန်ဆန်ဟာဖေဖော်ဝါရီ25မှာပြုလုပ်တဲ့အထက်လွှတ်တော်ရွေးကောက်ပွဲပြီးမှတော့သူ့အနေနဲ့အထက်လွှတ်တော်ဥက္ကဋ္ဌဖြစ်လာနိုင်ခြေရှိနေပါတယ်။